Alam mikla ba, bas kabi nyai kan itu coba deh. Di sini ada, tetapi mikro tu dia yang pada sumpit capi ni deh. Di sini dolin yang pipa deh. Di sini ada di sini tengca pada ya kat dengan sari ku selalu haji jaya, no. Ada di sini ni, nak dengan sari teni apa? Ada nak di dengan si masalusi ye. No, yuyu dengan di dalam di sini keng, no di miara dia ni ni dari nak dalam tempi doa bi. เออเด็กเกลือมาหนุ่มแม่เก่งบ่เนาะคู่เก่งเลยอ่ะเนี่ยนี่ลูกชิ้นอ๋อปลุกลงมาเลยสุราดีเลยเบียบยาบีตัวอ่ะวิเอาไปเนาะเออที่กันนี่มาจ้ารอแต่ทำไมไม่รู้กูที่เชื่อว่าปลุกมาเลยสุราดีมาบ่เนาะอุบะมาที่มาที่เชื่อเก่งกันนั่นลีดีมาปีถ้าไปเลยเอ้าลีดีกูที่เชื่อรู้ดีขณะเส้นสายจีจ่ายเอาเนาะเออที่มาปีถ้าเลยแต่ทำไมไม่รู้งานเรียนนี่ต้องหนุ่มเปล่าอย่างเลยเอาเด่นนี่ยามีเอาไปเนาะเก้าไป ไอ้ดอกที่ไอ้นี่กลิ่นเนี่ยที่เชื่อกันนี่บีดอกเนาะที่ยาลาเรพีลี่เย่ที่ฮาลี่เย่กูเชื่อว่านี่บีดอกป้องจีเมย์ได้รู้ตัวบีดอกเก๋ได้ส่วนเปล่าอย่างเลยเนี่ยไหนตรงไหนบ้างเลยดอกงาเฮาเด้ยังไงเนาะไอ้ดอกที่มาจะทำให้บีดอกพาลี่เปลี่ยนยานี่เด้เอ้าเด้มูลาชีก็ได้กันไอ้แบบเปลี่ยนยานี่ดูยานี่ไหม เอาไปเนาะเกิดอะไรขึ้นจะเอาดีมาลีเรียนนี่นี่กูนึกจีเม่เปล่าอย่างมาเลยเอาเด้นี่ยามเองแล้วไอ้ที่ยาลาเรพีลีเนี่ยแล้วตามมีอยู่สักตอนนั้นนู่นไรเด็กเก่งนี่เนี่ยอุจิรุเปียนบางจีอาเก่งนี่เนี่ยเนี่ยเปล่าอย่างมึงบางไรดอกลีเอาไปเนาะแล้วกลีรู้มาสูรุษีที่มาเนาะมูลาเก่งเปียนยานี่ดากูตัวยาบาลีเม่จำไหมเนาะ แกเออเราดิเชก้าที่เป็นมันเนี่ยมูนาลีที่คุยกับยาบ้าไหมเออเราตามมีมิโรก้าเนาะบาลูมเลยสูรุษีแต่ตามมีมิโรมาเป็นแสนลีดีจะทำชีเดเปล่าชีเลยเอ้ยจะทำชีเดเอาไปเนาะเออเราคลีดูก้าเนาะบาลูมเลยสูรุษีเอเบียมามองดีบาลีสีตัวเวบุล่ะเอ้ยเวบุล่ะปะเอาไปเนาะเออบาลูมเลยตัวเวมเลยสูรุษีแต่ตามมีมิโรก้าถ้าเราดิเชรู้ยี่เก่งมองดีตัวเวไลไหมบาลีตัวเวมเลย ยี่เก่งมองลีตัวเวมเลยยามีเนาะเอ้ยยี่เก่งมองลีที่ว่ามองลีปะเนาะเออไอ้ยี่เก่งมองลีอะเปล่าเบียเลยสูรุษีแต่ตามมีมิโรง่ายอะเบียเลยสุบาสุอ๋อสอรี่ที่เชงง่ายอะมาทารอที่เชนะเออตอนนี้มิโรยี่เก่งมองลีก้าเปล่าเบียมาเลยสูรุษีเชรุที่เกลือที่มาคนยาเบียเลยสุบาสุเปล่าเบียเลย เอ้ยคนยาเบียเลยถ้าสุยเก่งมองลีเวลัยปีบ่ตอนนี้มิโรเอี้ยนี่อยู่ตัวละเป็นสังอ่ะเปล่าเลยเอ้ยแต่ทางนั้นเลยอยู่ตัวเลยเอ้ยยี่เก่งมองลีเวลัยเดอแต่สุดท้ายมิโรมาชินีเดเป็นสังเนี่ยนี่ยอดตัวมาละดูละมาละเอ้ยยอดตัวมาเอาไปเนาะแกเอาไปถ้าสุรุษีสั่งเชียร์นี่ตอนนี้มิโรเป็นสังเปียเอ็นอ่ะเปล่าเอ็มเอเดนอ่ะยอดตัวมาสุรบาลูจิมเลยเอาเด็กลีรูบาลูจิมเลยจอดเชื่อดีมาโนจิมเอ ใช่ไหมเนาะเราชี้นี่เลยจะทำในการนี้บีดอคนนี้ยังยี่เก้ามดแดงบุรีคนนี้ยังนู่นไรดอที่แม่มาเปล่าอย่าลำเลยเอาเด็ดตัวอย่างตัวสีเดียบยังอันนี้ไหมนั่นเลยไหมเนาะไอ้รอดตอนนี้มีเราเส้นตามาสีเดียบอันไรเด็ดตัวอย่างดีแม่เอ๋ล่ะเนี่ยจีมีอาโบบีอันนี่ล่ะล่ะแต่เมื่อวันสุดตัวอันนี้เป็นสังกันเนี่ยนี่ล่ะเนาะอันนี้มีเปลี่ยนมีสีจีเจเนสุยนี่แหละนี่ที่คุณที่เชื่อเปล่าไหมเนาะเราสีเดียบ ตัวอันนี้เป็นสังกะปูนี่ตลาดามูลูนี่ตลาดตลาดที่มีรูสีจีเนี่ยอ่ะรูสีจีรูยามเทนเลยจุ้ยจีบ้างรูสีจีรูยามเนี่ยตลาดมีมีรูเอาเด็ดดอกตัวไรแต่เนาะเราคลีรับรูสีจีรูยามเลยส่วนยี่ตัวอันไรเด็ดเป็นสังตัวใหญ่ตลาดที่มีรูเวลัยเด็ดยี่เก่งมองลีคนใหญ่นักกู้ป้าพี่ลูกจีมาเลยเอ๊ะพี่มีรูป้องจีไรไหมใช่ไหมเนาะพี่ป้องจีไรเด็ดขายที่มีจีบ้างคนใหญ่ตัวใหญ่พี่ป้องจีไรดอก เอาเด็ดจะทำเปลี่ยนยาไหมเออเราพาเปลี่ยนยาหนีเลยสุ่ยแต่ตามมีมิรูมาซาซาเจมูลากะปาลาเรเป็นเส้นจะทำเปลี่ยนบีชาหนียาบ้าไหมยาไหมเนาะแต่แกรู้ดีมาดูว่าเออเรามีจะทำดีมาเปลี่ยนยาเดล่ะคนยาในตรงยาบางไรเด้อเปลี่ยนยาละเอ้ยใช่เนาะเออเรามีเปลี่ยนยาหนีสุ่ยตัวอะไรเด็ดเป็นเส้นตรงยาก็แม่มาเลยโมเป็นเนี่ยเออที่มาดูว่าตรงยาแม่เอ็มูแต่ตามมีมิรูยี่ตาเราตามมิรูตัวนี้ยาเวเอ็นสุบาสุแกจะดูตัวอะไรเด็ดเนี
ပေါင်းကြည့်မှာတော့အဲသသောနာရေခဲမုံ900ရေပေါင်းကြည့်ပါအောင်ဘယ်လောက်ရအောင်900ရေ200ရေပေါင်းတော့ဟုတ်တယ်900ပေါ့ဟုတ်ပြီနော်အဲ့တော့အဲ့ဒီ900လေးဒီဒီမှာဆက်စားခြင်းတားလို့သမီးတို့မှာရှိခဲ့တဲ့မူလဟာလေး1000ပြန်ရလားအဲ့မရဘူးအဲ့တော့မရဘူးဆိုသူအန်းနဲ့200ကမှားနေတယ်
ဟုတ်ပြီနော်လိုသေးတယ်ပေါ့ဒီလိုမျိုးတားလို့ဒီမျိုးကပြန်ပြီးတော့စမ်းစစ်လို့ရပါတယ်နားလည်မယ်နော်အဲ့တော့ကဒီချေပြောချင်တာကနော်ဒီမှာဒီမှာစောစောနာဒီချေတို့တွက်ခဲ့တယ်လို့ပေါ့နော်အဲ့တော့တို့ကနှုတ်လိုက်တဲ့အခါမှာအဖြေလေးရလာပြီနော်စောစောနာဆိုလဲဈေးတဲ့ဈေးရဈေးဝယ်လိုက်တဲ့အအန်းလေးရလာပြီပေါ့နော်အဲ့လိုရလာတဲ့အချိန်မှာအဲ့ဒီအအန်းလေးဒီနှုတ်ရတဲ့အဖြေလေးကမှန်လားမမှန်ဘူးလားစစ်ကြည့်ချင်းရဘယ်လိုလုပ်မလဲဟုတ်တယ်ဒီမှာအနှုတ်ခံလိုက်ရတဲ့ဂိမ်းလေးသုံးသောင်းနာဆိုရေခဲမုံရဲ့ပစံလေးပေါ့နော်ရေခဲမုံဘိုးပစံလေးနှုတ်ထားတာဟုတ်တယ်မလားအဲ့ဒီအနှုတ်ခံရတဲ့ဂိမ်းလေးနဲ့ရလာတဲ့အဖြေလေးနဲ့ကိုဘာပြန်လုပ်ကြည့်မလဲအဲပြန်ပေါင်းကြည့်မယ်ပြန်ပေါင်းကြည့်လို့တားရသမီးတို့မှာအစကပါသွားတဲ့ဟာပြန်ရနေတယ်မူလကတန်ဖိုးလေးပြန်ရနေတယ်ဆိုရင်နှုတ်ထားတဲ့အဖြေလေးကအမှန်နဲ့ဟုတ်ပြီနော်အဲဒီမှာလည်းဒီလိုပဲသသာမီးတို့နော်အဒီတရားဒီကိုနှုတ်တယ်ဒီမှာဒီအဖြေရတယ်အဲ့တော့အဲ့ဒီအဖြေလေးမှန်မှန်စစ်ကြည့်ခြင်းဘယ်လိုစစ်ကြည့်လို့ရလဲအဲဒီမှာစောနာအနှုတ်ခံလိုက်ရတဲ့ဂိမ်းလေးနဲ့ဘာပြန်လုပ်ကြည့်မလဲအဲပြန်ပြီးတော့ပေါင်းကြည့်မယ်ပေါင်းကြည့်လိုက်ရင်ဘာပြန်ရရမှာလဲအဲမူလတန်ဖိုးပြန်ရရမယ်မူလတန်ဖိုးပြန်ရရင်ဒါတို့သမီးတို့ရဲ့စောနာနှုတ်ထားတဲ့အဖြေလေးကမှန်နေနော်စောနာပြောချင်တာတော့အန်းလေးကမှန်နေပေါ့သူမှန်မှန်အန်းလိုက်တယ်ပေါ့နော်အဲပိုလဲမပိုဘူးလိုလဲမလိုဘူးပေါ့နော်မဟုတ်ဘဲနဲ့မှာဒီလိုပြန်ပေါင်းကြည့်လို့တားရသမီးတို့မှာအစကတည်းကပါသွားတဲ့မူလကပါသွားတဲ့နော်ဒီမှာပဆန်နေပေါ့နော်အဲအဲ့ဒါကြီးပြန်မရဘူးဆိုရင်တော့သူအန်လိုက်တဲ့ပဆန်ဖြစ်တဲ့အဲဒီမှာနှုတ်ရတဲ့အဖြေလေးကဘာဖြစ်နေမလဲမှားနေတယ်ဒါဆိုရင်ပြန်ပြီးစစ်ကြည့်ပေါ့ဒီလိုမျိုးပြောတာနားလည်မယ်နော်ကဲဟုတ်ပြီအဲ့တော့ဒီချေတို့ကဒီချေကဘယ်လိုခုံမလဲဆိုတော့နောက်ဒီချေဒီမှာဒါလေးတွေပြန်ပြစ်လိုက်မယ်နော်နော်အဲ့တော့ဒါလေးတွေပြန်ဖြစ်လိုက်ပါမယ်အဲ့တော့ကြာတော့ဒါမှဒီချေတို့ကဘယ်လိုခေါ်မလဲဆိုလို့ရှိရင်နော်အဲ့ဒီမှာတားရသမီးတို့မှာမူလကပါသွားတဲ့ပစံလေးတစ်ထောင်ကိုဒီချေတို့ကဘာလို့ခေါ်လဲဆိုရင်သူ့ကိုတီဂိန်းလို့ခေါ်ပါတယ်ဘာလို့ခေါ်လဲအဲတီဂိန်းလို့ခေါ်တယ်ရမယ်နော်မူလကရှိနေတဲ့ပစံဒါမှမဟုတ်မူလကရှိနေတဲ့ဂိန်းလေးကိုဘာလို့ခေါ်လဲအဲတီဂိန်းလို့ခေါ်တယ်တခုခုဝယ်လိုက်တယ်တခုခုသူများကိုပေးလိုက်တယ်ရော့သွားမယ်ဟာလေးเนาะအဲ့ဒါကိုရော့တာကိုသိချင်လို့ကျတော့နှုတ်ရမယ်အဲ့လိုအနှုတ်ခံလိုက်ရတဲ့ဂိမ်းလေးကိုကြာဒီချေတို့ကဘာလို့ခေါ်မလဲဆိုရင်နှုတ်ဂိမ်းလို့ခေါ်ပါမယ်ဒါတို့သမီးတို့ဘာလို့ခေါ်မလဲအဲနှုတ်ဂိမ်းလို့ခေါ်မယ်ရမယ်เนาะမူလကရှိတာလေးကိုဘာလို့ခေါ်မလဲအဲတီဂိမ်းလို့ခေါ်မယ်အနှုတ်ခံလိုက်ရတဲ့ဂိမ်းကိုကြာဘာလို့ခေါ်မလဲအဲနှုတ်ဂိမ်းလို့ခေါ်မယ်ရမယ်เนาะကဲပြီးလို့ရှိရင်ရလာတဲ့အဖြေလေးကိုကြာဘာလို့ခေါ်မလဲအဲဒါလို့သမီးတို့ဟုတ်တယ်ရလာတဲ့အဖြေလေးကိုကြတော့တချေတို့ကနှုတ်လက်လို့ခေါ်ပါမယ်ဘာလို့ခေါ်မလဲအဲနှုတ်လက်လို့ခေါ်မယ်နားလည်မယ်နော်အဲ့တော့တီဂိန်းလေးကနေပြီးတော့တချေတို့ကနှုတ်ကင်းကိုနှုတ်လိုက်လို့ရလာတဲ့နှုတ်လက်ကလေးမှန်မှန်မှန်စစ်ကြည့်ခြင်းနဲ့ဆိုရင်ဘာပြန်လုပ်လို့ရလဲဆိုတော့အဲ့ဒီနှုတ်လက်ရဲ့နှုတ်ကင်းရဲ့ဒီနောက်ကနှစ်ခုပေါ့နော်နှုတ်လက်ရဲ့နှုတ်ကင်းရဲ့ကိုဘာပြန်လုပ်ကြည့်ရမှာလဲအဲပေါင်းကြည့်လိုက်မယ်ပေါင်းကြည့်လိုက်ရင်ဘာပြန်ရရမှာလဲဟုတ်တယ်တာဝတိမီတို့ဒီမှာနှုတ်လက်ဖြစ်တဲ့အအန်းပစံလေးရယ်ဟုတ်ပြီနော်နှုတ်ကင်းဖြစ်တဲ့ရေခဲမုံဟာလေးရယ်ပြန်ပေါင်းကြည့်လိုက်ရင်ဘာပြန်ရမှာလဲတာဝတိမီတို့မှာမူလကရှိနေတဲ့တီကင်းလေးပြန်ပြီးတော့ရရမယ်တကယ်လို့သူက300အန်းနဲ့ဆိုရင်300နဲ့ညနေပေါင်းတော့1000ပြန်ရတယ်ဒါဆိုရင်ကလေးတို့ရဲ့အအန်းဖြစ်တဲ့နှုတ်လက်ကလေးကမှန်တယ်ဟုတ်ပြီနော်မဟုတ်ဘဲနဲ့အဲဈေးသေးကြီးရနေပြီးတော့သူက200ပဲပြန်အန်းနေဆိုရင်တာဝတိမီတို့ဝယ်တဲ့ရေခဲမုံလေးရယ်နှုတ်ကင်းလေးရယ်အဲအဖြေဒီမှာသူအန်းလိုက်တဲ့နှုတ်လက်ကလေးရေပြန်ပေါင်းကြည့်လိုက်တော့900နဲ့200နဲ့ပေါင်းကြည့်လိုက်တော့အဲ900ပဲရမယ်အဲ့တော့တားရသမီးတို့မှာရှိတဲ့1000နဲ့ကိုက်လာအဲ1000ပြန်မရတဲ့အခါမှာသူအန်းလိုက်တဲ့ပစံအန်းနှုတ်လက်ကလေးကဘာဖြစ်နေလဲမှားနေပြီနားလည်မယ်နော်အဲ့တော့အဲ့လိုမျိုးလေးပြန်ပြီးတော့စမ်းစစ်ကြည့်လို့ရပါတယ်စစ်ဆေးကြည့်လို့ရပါတယ်ရမယ်နော်အဲ့လိုမျိုးအဖြေမှန်မှန်စစ်ဆေးတာကိုတချို့ကဘာလို့ခေါ်မလဲဆိုရင်ချိန်ကိုက်တယ်လို့ခေါ်ပါတယ်ဘာလို့ခေါ်မလဲအဲချိန်ကိုက်တယ်မထမယ်နော်အဲ့တော့ဒီမှာပု္ပ္ပာလေးနဲ့ဒီချေတို့စဉ်းစားကြည့်ရအောင်ကဲပု္ပ္ပာလေးဖတ်ကြည့်ပါဦးမူလကကျက်ဥ24လုံးရှိတယ်အဲ့ဒီထဲက6လုံးကိုချက်စားလိုက်တယ်ဒါဆိုရင်ကျက်ဥဘယ်လောက်ကျန်မလဲတဲ့ဟုတ်ပြီနော်ကဲဟုတ်ပြီအဲ့တော့ဒီအမှဒီချေတို့ပုံလေးတွေပေးထားတယ်ဒီမှာအောက်ကပုံထဲကွက်လက်ထဲမှာတဲ့ဂိမ်းတွေကိုဖြည့်ပါတဲ့ကဲဖြည့်ကြည့်ရအောင်ဒီမှာမူလကတဲ့ကွက်လက်လုံးနဲ့ကဲမူလကဘယ်နှလုံးရှိတုံးဟုတ်တယ်ကလေးတို့ဒီမှာမူလကဆိုရင်သားမမီးတို့မှာရှိတာက24လုံးရှိတာဟုတ်ပြီနော်အဲအဲ့တော့ဒီနားမှာအပေါ်ကကွက်လက်ကလေးမှာတချို့တော့ဘာဖြစ်မှာလဲအဲ24ဟုတ်ပြီအဲ့တော့ဒီမှာအဲ့ဒီထဲက6လုံးကိုချက်စားလိုက်တယ်တဲ့အဲ့တော့ချက်စားလိုက်တာညော့သွားတာဒီဘယ်နှလုံးလဲအဲ6လုံးရမယ်နော်အဲ့တော့ဒီဘက်မှာကွက်လက်လုံးချက်စားလိုက်တယ်အဲ့နားမှာဘာဖြစ်မလဲ
เอ้กูหอบีเนาะแกหอบีดาสุตารุตะมีโยเยดีมาติเชรุกะซะซาจินชีดากะดีมา24ลงชีเกไอ้เนี่ยนี่มาดิบักกะโกลงนี่โฉ่ซะไลเดสุรย่อตวามาล่ะตู้ล่ะมาล่ะเอ้ฉ่ซะไลเดกงตวาอีไปเทยอกตวาบีดาอีอ่ะไม่ชีดอหอบีเนาะอะสุจั่นนี่ดาบะนะลงจั่นมะเลติฉิงยินตูอ่ะบ่าลงมะเนาะโอเคตารุตะมีโยดิบักกะจั่นนี่เดหาลีโยยีเปยามาใช่มั้ยเนาะอะดิบักกะจั่นนี่หาลีติฉิงดิเชรุตะลงนะลง3ลง4ลงสุบียีนี่จ่าดาบ่အဲ့တော့ဘယ်လိုလုပ်လို့ရလဲဟုတ်တယ်တသမီးတို့မှာရှေ့ရသင်ခဲ့တဲ့အတိုင်းတချေတို့ကရှိတဲ့เนาะမူလကဒီမှာတီကိန်းရှိတယ်မူလကရှိတဲ့ထဲကနေပြီးတော့အဲရော့သွားမဲ့ကိုလုံးလေးကိုဘာလုပ်ပေးလိုက်မလဲအဲနှုတ်ပေးလိုက်မယ်အဲ့ဒီဟာလေးကိုကြတော့တချေတို့ကဘာလုပ်ခေါ်လဲဆိုရင်နှုတ်ကိန်းလို့ခေါ်တယ်ဘာလုပ်ခေါ်လဲအဲနှုတ်ကိန်းလို့ခေါ်တယ်မှတ်ထားမယ်เนาะမူလကရှိတာကိုကြဘာလုပ်ခေါ်လဲအဲတီကိန်းလို့ခေါ်တယ်နှုတ်လိုက်မယ်ကိန်းလေးရော့သွားတယ်ချက်စားလိုက်တယ်တို့သူများကိုပေးလိုက်တယ်တို့ဗာပြစ်သွားတယ်ညာပြစ်သွားတယ်ဟုတ်လားအဲ့လိုမျိုးရော့သွားတဲ့ဟာလေးကိုဒီကျေတို့နှုတ်လိုက်မယ်ကိန်းလေးကိုကြဘာလို့ခေါ်လဲနှုတ်ကိန်းလို့ခေါ်တယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ကလေးတို့ကကဲနှုတ်ကြည့်လိုက်ပါအောင်ဘယ်လောက်ရမလို့ကဲလေးလေးကနေကိုယ်ကိုနှုတ်နှုတ်လို့ရသလားမရဘူးအဲ့မရတော့ဘယ်လိုလုပ်မလဲဟုတ်တယ်ဆယ်ဘက်ကနေဒီကျေတို့က30လေးကိုဒီဘက်ကိုနေရာသွားရွှေမယ်ရမယ်နော်အဲ့20ရှိရတဲ့ရ30ကိုဟိုဘက်ကိုရွှေလိုက်တယ်ဆိုတော့20လေးမှာဒီကျေတို့ဘယ်လောက်ကြံမလဲဟုတ်တယ်တစ်စဲပဲကြံမယ်အဲ့တော့စဲနေရမှာဆိုတော့သူ့ဘက်မှာတစ်စဲတော့တစ်ပဲရေးရမှာပေါ့ဟုတ်ပြီနော်ဒီမှာတစ်ပဲရေးရမယ်ဟုတ်ပြီအဲ့တော့ဒီမှာတစ်စဲလေးကနေပြီးတော့ဒိုးကနေပြီးတော့ဒီမှာကိုယ်ကိုနှုတ်မယ်ကဲဘယ်လောက်ရမလဲအဲတစ်အဲ့ဒီတစ်ကလေးနဲ့ဒီမှာရှိတဲ့လေးလေးနဲ့ပေါင်းလိုက်တော့ဘယ်လောက်ရတော့ဟုတ်တယ်ငါရမယ်နော်ဆိုတော့ဒီမှာစဲဘက်မှာဆိုရင်တစ်စဲတို့တစ်ထဲကနေဘာကိုနှုတ်မလဲနှုတ်စရာမရှိဘူးနှုတ်စရာမရှိတော့ဘာပဲပြန်ရလဲအဲတစ်ပဲပြန်ရတယ်ရမယ်နော်အဲ့တော့တာလို့သမီးတို့အဲကြက်ဦး24လုံးရှိတဲ့ထဲမှာကိုလုံးကိုချက်စားလိုက်ရင်ဘယ်နှလုံးကြံမလဲအဲ15လုံးကြံမယ်ရမယ်နော်ဒါဆိုဒါသည်ရတဲ့အဖြေကိုတို့ကဘာလို့ခေါ်လဲအဲဟုတ်တယ်တာသမီးတို့နှုတ်လက်လို့ခေါ်ပါတယ်နားလည်မယ်နော်အဲ့တော့မူလရှိတာကိုဘာလို့ခေါ်လဲအဲတီကိန်းနှုတ်ခံလာရတဲ့ကိန်းကိုဘာလို့ခေါ်လဲနှုတ်ကိန်းရလာတဲ့အဖြေကိုနှုတ်လက်နားလည်မယ်နော်ကဲဟုတ်ပြီဒါဆိုတော့အဲ့ဒီနှုတ်လက်ကလေးမှန်မှန်သိချင်တယ်ဘလို့ပြန်လုပ်လို့ရလဲဟုတ်တယ်နှုတ်လက်ရဲ့အဲဒီနှုတ်လက်ရဲ့နှုတ်ကိန်းလေးရဲ့ကိုဗာပြန်လုပ်ကြည့်မလဲအဲပေါင်းကြည့်မယ်ဆေးရဲ့ကိုဝယ်လိုက်တဲ့ပစ္စည်းလေးရဲ့တန်ဖိုးပေါ့အခုဆိုရင်လဲချက်စားလိုက်တဲ့ကြက်ဦးလေးရဲ့ပြန်ပေါင်းကြည့်လိုက်ရင်ဗာပြန်ရမလဲမူလရှိတဲ့ဟာပြန်ရရမယ်ဒီကိန်းပြန်ရရမယ်ရမယ်เนาะတသမီးတို့မှာအစကပါသွားတဲ့ပတ်စံအကုန်ပြန်ပြီးတော့ကိုက်နေရမယ်နားလည်မယ်เนาะအဲ့လိုပြန်ပြီးတော့မကိုက်ညီနေဘူးဆိုလို့ရှိရင်တတော်သမီးတို့ရဲ့အဖြေဖြစ်တဲ့နှုတ်လက်နော်သူအန်းလိုက်တဲ့အန်းဟာဘာဖြစ်နေမှာလဲအဲမှားနေမှာနားလည်မယ်နော်ကဲအဲ့တော့ကတို့တွေဒီမှာတွေ့ကြည့်အောင်နော်ကဲအဲ့တော့ဒီမှာဆိုလို့ရှိရင်နော်ကိုးလုံးချက်စားလိုက်တယ်ဆိုတော့ဒီမှာဘယ်နှလုံးကြံမှာလဲကွက်လက်လေးမှာဟုတ်တယ်ကလေးတို့15လုံးကြံပဲရမယ်နော်အဲ့တော့အောက်မှာဒီမှာတသားမမီတို့ဒီမှာသူကကွက်လက်လေးတွေပေးထားပါတယ်နော်ဒီချေဒါလေးတွေခဏဖြတ်လိုက်အောင်မယ်နော်အဘိနတ်ဘက်ကဟာကြီးတော့ဒီချိန်မဖြတ်တော့ဘူးเนาะအဲ့တော့ဒါကြီးကိုတော့မဖြတ်တော့ပါဘူးအော်ဒီမှာဆိုလို့ရှိရင်ညီမြချင်းရေးပြီးတော့တဲ့အဖြေရှာရအောင်တဲ့ဟုတ်ပြီနော်ဒီချိန်တော့ဒီမှာတခါလေးရှာလိုက်တာပေါ့เนาะဒါကသားတို့သမီးတို့ကရှေ့မှာသင်ခဲ့ပြီးသားမို့ဟုတ်ပြီနော်အဲ့ဒါလေးကိုတို့ကဒီလိုမျိုးညီမြချင်းပုံစံလေးရေးရင်ဒီမှာတီကိန်းနှုတ်ကိန်းနှုတ်လက်ကဲတီကိန်းကဘယ်ဟာလဲဒီထဲကတီကိန်းကဘယ်ဟာလဲဟုတ်တယ်ဒီမှာ24ရေးလိုက်မယ်ကဲနှုတ်ကိန်းရောဘယ်ဟာလဲနှုတ်ကိန်းဆိုတာဒီချက်လိုက်တဲ့ရော့သွားတဲ့ဟာလေးเนาะအဲပစ္စည်းလေးဖြစ်ဖြစ်เนาะကိုကပေးလိုက်တဲ့ဟာဖြစ်ဖြစ်စောနာဆိုလဲဝယ်လိုက်တဲ့ဟုတ်လားရေခဲမုံလေးရဲ့တန်ဖိုးပေါ့เนาะအဲ့ဒါဒီနှုတ်ကိန်းအဲ့တော့ဒီမှာဘယ်လောက်လဲအဲကိုရမယ်เนาะကဲနှုတ်လက်ဆိုတာဘာလဲနှုတ်လက်ဆိုတာနှုတ်လိုက်လို့ရလာတဲ့အဖြေဟုတ်ပြီเนาะကဲအဲ့ဒီအဖြေလေးကိုအဲဒီနားမှာဘယ်လောက်ရလဲအဲ15နားလည်မယ်เนาะကဲဟုတ်ပြီအဲ့တော့တို့သမီးတို့ဒီမှာအဖြေကဒီမှာဘယ်လောက်ရနေလဲအဲ့ဒီ15ဆိုတာဘာကြီးတော့ကြံတဲ့ကြက်ဥဖြစ်တဲ့အတွက်ကြောင့်ဒီနားမှာ15လို့ရမယ်နော်ကဲဟုတ်ပြီအဲ့တော့ဒီချေတို့ကဲအဲ့တော့အဲ့ဒီ15လုံးလေးမှန်မှန်မှန်သိချင်တယ်ဘယ်လိုလုပ်မလဲအဲချက်စားလိုက်တဲ့ကြက်ဥရဲ့ကြံနေတဲ့15လုံးရဲ့ဘာပြန်လုပ်ကြည့်မှာလဲနှစ်ခုလုံးကိုပြန်ပေါင်းကြည့်လိုက်တော့မူလဟာပြန်ရရမယ်ရမယ်နော်အဲ့တော့ဒီချေတို့ပြန်ပြီးစမ်းစစ်ကြည့်မယ်ကဲနှုတ်လက်ရဲ့နှုတ်ကင်းရဲ့ဒီမှာဒါလေးကအဖြေဒီမှာအဖြေဖြစ်တဲ့15လုံးလေးကနှုတ်လက်နှုတ်လိုက်တဲ့ကိန်းကကိုလုံးအဲ့နှစ်ခုကိုပြန်ပေါင်းကြည့်လိုက်မယ်ဟုတ်လားအနှုတ်လက်ကဘယ်လောက်လဲအဲ15နှုတ်ကိန်းကဘယ်လောက်လဲ
go yame no di now gana ku yam bang lido di she ya di game yam yame bono okay sangai go ye bang di jaba on blow yam le okay di she ga di bama drop yam no di bama sangai ye go ye okay bang di ya ao nane go ne bang no blow yam le la bang ya chuang ke bi da bono blow yam le Error, demands the chero at the same people, ya shall like, no? Rang has a lotion, the chero at the same people so till loony, the bonnet, my coolie and if the same people till loony. Damo busuling han a lesson aluya and need an echo chit and a sense aluya, no? Get a demas and go the same people till loony at the chero and now lee 8 years will be on a cook well I may. Na lee 8 years on a cook well I may. A debay at the clean at the cool ne bound widow to say ya may. A be not a dealing at bound like door, sally ya may. Nalimino, a rosalie, zero di bemadi to do at the may, to say. At the same, bound no, nase, yamino, a glue and no edima, the shiru, no len and no green abound ablau yaro. Nasele yare, obino, nasele ya bai pianido, ma bai piania do you. Digain piania do yale me, yamino, dima, nasele ya. Oh, that would be of mataya maga. Obino, no lay ye, no gain ye, dima, no dinoga nanku. Bien bang la lushin ye, ba bien ya male. Ti gay, bien bido, ya me su ye, glidu ye, no tare piga, mane. Yellow ti gay, bien bi miabu su ye, glidu no tare piga, mane. Yamino, a decent ali a mane, bo. Nalimino, the man, say li bien ya ni, a duet, sang ali a mane, lu, mayaba me. Nalimla, ke hobby. At the Miruka down like to a laya the loo, Dimano, a laya like to a yellow laya barre, goojai the loo, dajiba. Amino, a lord, Jerudima. Not the Mazuda down like to a laya like Namurum to a piatabono. My digain and no gain no lahe, sangayare. A sangali, mamma medigino, disangane di gune whoop, yan bido pounji lahe, pabian yaro, Nasali bian yare, that's who you mani. Amino, the jambo that would be no matter maga. No land and no game will be a bounty, Pabia yale, di game be a yale. Yameno, erodima, no biatare, bio, di baga halidima, di no let sangane, dima, no game gooling a babia lole, be a bounty, ekama babia yamale, di game a silly, be a yame, yameno, a solution that would be to appear manjang, be a bureau, sissy ditao, do a balucole, so ye, chain guide, lucoare, balucole, chain guide, lucore. Nalimino, chain guide is worthy, a pima message it out of Nalimino, gay hobby. A any books are little to Cheruga, so don't know a lumuli, be untwitched like Yavare, where my blue muli to Amley. Down like dressing it to blue to Amley, said the chairman, the moon of Yame, bono. A lot, Jolie, Samula, Shidaga, Nasay Lilo, but a long chess are like that, oh. Cool long chess are like day. A yoda mala, dula mala. Yoda mazuro, no me. Obino, gay hobby, eh, Rodima. Now the middle of my dread on me, okay. Kunia in Sabi, no me. Oh, Kunia, my Paganani, Chile. Paganani, Chile, Lee, go, ye, Chile. Obino, a lady and a go, no, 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 yala. Miabu, Miado Balomle. Say Niagani, to say to Achime, Obino, or to say Liu, Chiru, to be my latte, me. Or not say any bit of papier domale. To say Pietome. Alemeno, Suraja di Majority, to say any be go, no, do. Dear. A diggling at the masona, she near lean at the bound like dog. Ah, Yameno, hobby. A debamazo in the rugged my titty and a beetle, bandomly, and bamma no yaro, debapian yammy. Nalimino, gay hobby, the masanga. A de my pea ya doibo, not de my pea, so we bum my eyes without the mirror that pea yabo, not de my pea. No, at all. A pea, so be your dema, sung up here, dress sung along, so be your jido, my dabby me. Hey, Pilia, man, I'm a man, Bulas, or I'll see as your mamma, Biagi, and that will be to a sense of Julia, Sigi Luya. Gay, blue simale. I'll be not a blue simale, or Sicilia is Rao do a palucole. Chain guy de Lucovale, palucole, PCGIO, chain guy de Lucore, Dajamudima, chain guy dia, Rima, chain guy lee. I'll be not a chain guy domes in Glidu a Paganani, Bian Bama Male, Mamila. Oh, dear, di my yala, no lally, eh? Buy a bien bamale. Do unlike the percentage, bono, be a buy a bamale. Oh, dear, di be ma, no can I a game you, bien bame. Alimino, get in a good, she will bounty ya. Get bounty me, blow yamdo.
အားနဲ့ကိုနဲ့ပေါင်းတော့အဲဆောနာလည်းပေါင်းခဲ့ပြီဆိုထက်မပေါင်းတော့ဘူးเนาะဒီမှာ14ဆိုတော့အဲ30ကို10ဘက်မှာတင်နေအော်10ဘက်မှာဆိုဒီလိုတင်းနဲ့တင်းနဲ့ပေါင်းတော့အဲ2ရမယ်เนาะအော်24ဟုတ်လားโอเคအဲ့ဒီ24ဆိုတဲ့အဖြေလေးဒီတသားမိမိတို့ခဲ့ဒီမှာဘာပြန်ရနေလဲအဲဒီမှာဆိုရင်ဒီလိုနှုတ်လန့်နဲ့နှုတ်ကင်းနဲ့ပေါင်းတော့ဘာပြန်ရတော့အဲတီကင်းပြန်ရတယ်ရလားဒီမှာ24 24ရမယ်เนาะအဲ24ပြန်ရနေတယ်ဆိုရင်စစတော့ကတသားမိမိတို့ရခဲ့တဲ့အဖြေ15လုံးလေးရပါဖြစ်တော့မှန်တယ်အဲ့တော့ဒီမှာ15လုံးဆိုပြီးစိတ်ချလက်ချသာရေးလိုက်တော့နားလည်မလားချိန်ကြိုက်တယ်ဆိုတာဒီချေတခုပြောအောင်မယ်နော်တချို့ကဒီချိန်ကြိုက်တဲ့အဖြေကြီးကိုသွားရေးကြတာရှိတယ်ချိန်ကြိုက်တယ်ဆိုတာဒီပု္ပ္ပစာအသစ်တွက်နေတာမဟုတ်ပါဘူးဘာလို့နေရလဲစစကရခဲ့တဲ့ဒီမှာ15လုံးဆိုတဲ့အဖြေလေးမှန်လားမမှန်ဘူးလားဆိုတာကိုထက်ပြီးတော့စစ်ကြည့်တာရမယ်နော်အဲ့ဒီအတွက်ကြောင့်အဖြေကဒီဘက်ကဟာပဲဖြစ်မယ်ဒီဘက်ကချိန်ကြိုက်တယ်ဆိုတာဒီသူ့ရဲ့တီကိန်းလေးပြန်ရသလားနော်ဒီမှာမရဘူးလားဆိုတာကိုပြန်ပြီးစစ်တာအစုံနားလည်မယ်နော်ရမယ်နော်သားတို့သမီးတို့ဟုတ်ပြီကဲအဲ့တော့ဒီဘက်မှာသားတို့သမီးတို့ကဒီမှာကွက်လက်ဖြည့်ပြီးတော့တဲ့အဖြေများကိုချိန်ကြိုက်ပါတဲ့ကဲချိန်ကြိုက်ကြည့်ရဟောင်းရမယ်နော်အဲ့တော့ဒီမှာ35တဲ့ကခုနှစ်ကိုနှုတ်တဲ့ဘယ်လောက်ရမလို့ကဲနှုတ်ကြည့်လိုက်ပါအောင်အကျန်းနေမှာနော်အကျန်းနေမှာအရင်နှုတ်ကြည့်မယ်နှုတ်ကြည့်ပြီးခါကြမှာအဲနှုတ်ကြည့်ပြီးကကျွန်မဒီကွက်လက်မှာလာပြမယ်နော်35လေးကနေခုနှစ်ကိုနှုတ်ကြည့်ပါဘယ်လောက်ရမလဲနားလေနော်အဲ့တော့နှုတ်ကြည့်မယ်နော်တသားမိမိတို့က35လေးကဘယ်တော့နှုတ်မှာလဲဟုတ်ပြီနော်အဲ့တော့ခုနှစ်ကိုနှုတ်ကြည့်ကြည့်ပါကလေးတို့ဘယ်တော့ရမလို့နော်အဲ့တော့အကျန်းဘက်မှာဒီမှာဒီချင်းနဲ့တွေ့မယ်ပေါ့နော်အဲ့ဒီဘက်မှာဆိုရင်ဒီချေတို့35ရဲကနေခုနှစ်ကိုနှုတ်ကဲနှုတ်ကြည့်ပါအောင်ဘယ်တော့ရတစေအဲဒီမှာ9တွေကနေနှုတ်လို့ရလားမရဘူးအဲ့တော့အဲဒီမှာဒီလိုမျိုးဒီချေတို့10ဟုတ်ပြီနော်ဒါတွေကကလေးတို့ရှိမှနှုတ်ပြီးသားဆိုတော့အရင်မပြောတော့ဘူးတစေတွေက9ကိုနှုတ်တော့3 3နဲ့9နဲ့ပေါင်းတော့8ဒီဘက်က2အဲ့တော့အဖြေဘယ်လောက်ရတော့ဟုတ်တယ်28အဲ့ဒီနေရာမှာဒီချေတို့ဘာရေးမလဲအဲ28ရမယ်နော်ကဲဟုတ်ပြီဒါဆိုချိန်ကြိုက်ကြည့်မယ်ကဲချိန်ကြိုက်တယ်ဆိုတာဒီဘာလောက်တာလဲအဖြေမှန်စစ်ကြည့်တာရမယ်နော်အဲ့တော့ဒီချေတို့ကဘာလောက်ကြည့်မယ်ဒီမှာပေါင်းရမယ်အဲ့တော့ဘာနဲ့ဘာနဲ့ပြန်ပေါင်းကြည့်ရမှာလဲအဲနှုတ်လက်ရဲ့နှုတ်ကင်းရဲ့ပြန်ပေါင်းကြည့်မယ်အဲ့တော့ဒီနေရာမှာ28ရဲ့9ရဲ့ပြန်ပေါင်းမယ်အဲ့တော့ဘာပြန်ရရမှာလဲ35ဆိုတဲ့ဒီကင်းကြီးပြန်ရရမှာနော်အဲ့တော့တကယ်ပြန်ရရဲ့လားပေါင်းကြည့်ရအောင်နော်နော်အဲ့တော့တကယ်ပြန်ရရဲ့လားဆိုတာဒီချေတို့ပေါင်းကြည့်ရအောင်အဘလောက်ရဲ့28ရဲ့9ရဲ့ကဲပေါင်းကြည့်ရပါအောင်ဘလောက်ရမှာတော့8နဲ့9နဲ့ပေါင်းတော့အဲ8ကလေးကို10ဖြစ်ဖို့ဆိုရင်ဒီချေတို့ဘလောက်လိုတော့အဲ2လိုတယ်ရမယ်နော်အဲ့အတွက်ကြောင့်ဒီ9ကိုဒီချေတို့ကဘယ်လိုခွဲလိုက်မလဲဆိုရင်2ရဲ့5ရဲ့ဆိုပြီး2ခုဟုတ်ပြီနော်အဲ့တော့ဒီ8ကလေးနဲ့ဒီ2ကလေးနဲ့ပေါင်းလိုက်တော့10နော်အဲ့ဒီ10နဲ့ဒီဘက်က5နဲ့ဆိုတော့15ရမယ်နော်တော့30ဒီမှာအဲ့တော့ဒီမှာ3ဟုတ်ပြီနော်ကဲဒီမှာ35ပြန်ရလားအဲရတယ်ဒါဆိုကလေးတို့အဖြစ်စောစောတော့28ဆိုတာဘာဖြစ်လဲအဲမှန်တယ်နားလည်မယ်နော်အဲ့လိုမျိုးလေးတွေ့ကြည့်လို့ရရယ်နော်ကဲဟုတ်ပြီဒီမှာ28အဲမှန်တယ်ဗောကဲဟုတ်ပြီဒါဆိုနံပါတ်ခါခွေးတွေ့ကြည့်ပါအောင်60တတိယနေ5ကိုနှုတ်မယ်ဘလောက်ရနှုတ်ပြီလားဟမ်ဟုတ်တယ်56ရတယ်ဒီအတွက်မပြတော့ဘူးเนาะဒီအနှုတ်တရားသသားမိလို့ရှိမှကျွမ်းခဲ့ပြီသားဆိုတော့ကဲချိန်ကြိုက်ကြည့်မယ်အဲ့တော့ချိန်ကြိုက်တယ်ဆိုတာဒီဘာနဲ့ဘာနဲ့ပြန်ပေါင်းမှလဲနှုတ်လက်ရယ်နှုတ်ကင်းရယ်ပြန်ပေါင်းမယ်ရမယ်เนาะဆိုတော့56ရယ်5ရယ်ကဲပေါင်းကြည့်ပါအောင်56ရယ်5ရယ်ဘလောက်ရတော့ဒီမှာ61ရရဲ့လားဟမ်ရတယ်ရတယ်ဆိုရင်ကလေးတို့ရယ်စောစောနှုန်းက56ဆိုတာဒီဘာဖြစ်လဲဟမ်မှန်နေဒီမှာဆိုလဲ35ပြန်ရလို့မှန်တယ်ဒီမှာဆိုလဲ61ပြန်ရလို့မှန်တယ်နားလည်မယ်နော်ကဲဒါဆိုနောက်တစ်ခုနံပါတ်ကငယ်တွဲကြည့်ပါအောင်တွဲကြည့်ပါအောင်86ထဲကနေ18ကိုနှုတ်ကြည့်ပါဘယ်လောက်ရမတော့
ချောက်ထည့်ရရှိနှုတ်တော့နှုတ်လို့မရအဲ့တော့ဘယ်လိုလုပ်မလို့ဆက်ပြီးလုပ်ကြည့်ပါ แกหอบีเอาบลาวยะเลยเอ้50ชิยะเลยยะมั้ยเนาะแกหอบีแกดาซินติเชรุเปลี่ยนพี่แล้วเฉิงไก่จีมั้ยอภิเหมมันๆสิจีมั้ยบาเนี่ยบาเนี่ยเปลี่ยนป้องมะเลยอืมนึกแลเยนึกกิ้นเยเปลี่ยนป้องมั้ยซอนาแอนไลเดอแอนบะสันลีเยเวไลเดปิซิลีเยตันโบเยเปลี่ยนป้องจีไลเยมูละบาตัวเดปะสันเปลี่ยนยะมั้ยยะมั้ยเนาะสรุปอืม50ชิเนี่ย10ชิเนี่ยแกป้องจีบาอองบลาวยะรอง တော့ဒီမှာမှတ်မိရင်ဗီဒီယိုလေးကိုရက်ပြီးတော့တွေ့မယ်เนาะ56ရေ76ရေပေါင်းကြည့်ပါအောင်ဘယ်လောက်ရမလဲအင်းဘယ်လောက်ရတော့အဲ86ချောက်ဟုတ်တယ်เนาะဆိုတော့ဒီ86ချောက်ဒီဒီမှာဗာဖြစ်နေလဲအဲတီကင်းပြန်ရနေဒါဆိုရင်ကလေးတို့စောနာဖြေခဲ့တဲ့56ရေဆိုတဲ့အဖြေလေးကအဲမှန်နေရမယ်เนาะကဲဟုတ်ပြီဒါဆိုကဲနောက်တစ်ခုတွေ့ရအောင်နံပါတ်ကကြီးတွေ့ကြည့်ပါအောင် 50လေးတွေကနေ30ခွန်နှုတ်ကြည့်ပါလေးတွေကနေခွန်နှုတ်တော့နှုတ်လို့ရသလားနှုတ်လို့မရဘူးဆိုရင်ဘာလေးလုံးမလဲကဲနှုတ်ကြည့်ပါကဲဟုတ်ပြီဘယ်လောက်ရလဲအင်းစက်ခွန်ဟုတ်ပြီเนาะဆိုတော့ကဲအဲ့ဒီအဖြေစက်ခွန်ဆိုတာလေးမှန်လားမှန်မှန်ဘူးလားစစ်ကြည့်ခြင်းနဲ့ဘာလို့ကြည့်မလဲအဲချိန်ကြိုက်ကြည့်မယ်ကဲချိန်ကြိုက်ကြည့်မယ်ဘာနဲ့ဘာနဲ့ပြန်ပေါင်းပါလဲဟုတ်တယ်တသမီတို့ရလာ
Kita tu, ini aku bangji bau, bayar yang mama lah. Eh, ngaji lebih yang ayah, mama ngaji lebih yang ayah, mama. Kita tu bau, bangji bau, sekong ye, tung sekong ye, bangji bau. Kebelau ya le, eh ngaji le ya le. Tapi susu tu nak keliru tak kira, sekong sura pilih mama le. Nale mana, ke hobi, ada tak ada tu nak kuda ya. Di masa lalu sih, dalam dunia ini pasti ada mah, pasal dua biro, pihu cengkai bal, hobi no, pasal ulai dua jam eh, pihu le, memang biar biro cengkai jam eh. No, ada siapa di mana miulong ni dua jam eh, bono, alai alai ber dua dua, tang alai ber dua dua, nama miulong dua jam eh. Apa dia ni ber undang mana? Eh, lize dong ni ani, ngau undang me, jam eh no, ke hobi di mana lize dong ni ani ngau undang me, ke, ada tetamu biro apa? อะไรอะไรตัวเด็ดดูสวยเนาะบาลูว่ามาเลยเจเน่มาตัวตัวยามาเนาะปีมาที่มาพี่ยามเองมาหัวเป็นเนี่ยที่ลุงยูนเอาเด็ดดูสวยเลยเนาะบ่มาหัวเป็นเนี่ยกูว่ามันตีเช้ามาไปไหนมุสวยเนี่ยที่ลุงไปตัวเมเนาะใช่เลยใจเด่นนี่เนี่ยตัวลุยยามเลยนั่นเลยเนาะเกี่ยวกับอะไรเสร็จตรงนี้เนี่ยเงาเนาะจีไรบ้างบาลูยามรู้นั่นไอ้ดอกเด็ดตรงเสร็จเหรอพี่เนาะเกิดอะไรสุดอะไรพี่เนี่ยกูดีเชื่อที่ตรงเสร็จสุดเลยพี่เลยแม่แม่แม่ยาม
Ya mana di negu biang biru bangji me, bangji lo pi bayar amale, lisa dong biang ya ama, ke ya ya lah bangji lay bau. Ya, no, terjang modal tu biru ramu. Sudah no pi lima pi le, mana terjang mau ama pi subiru ma hilu ya ibu, no di ma pi subiru tungsi si. Nale mana tungsi si surali mana ibu, no. Kehobi, daga, alia lai dua cina duri dua. Kita tu down lai dua cina duri dua, biar dua cime no, di mana? Ceru lize tahun ni ani, ngau nong me. Temu berdua me no, tetapi biro aku cai deh nilai temu berdua lagi apa le? Down lai so ino bobi do mana di, dekare jenai mana dua dua lai balai, elung show dua rabo no. Mau penet itu aja leli, down lai berdua penet lu dua dua lu lu leshi. No, jale no, cai deh lu dua no. Di mana balu le so dua, down lai dua balu, makan thare dua. Tapi mula aja itu dua luar ni, mahu pernah tang lay dua bi, pihku cengai pasu yang do, tang lay dua biama ya me, nale me no, hobi. Kau ada di Malaysia tahun ni ane ngau no me, kau, nanti bau. Eh, tahun ni ane ngau no me, no luar la, no luar miao, miao apa luar malay? Dasar nak aja ni malu ke ya me kisah ni bono, ada di Malaysia tahun pih doa me, tahun boma, jese, hobi. Jese ni ane ngau no do, ngah, ane tahun ni bau no. Eh, si, ya mana? Dah suci pegang tung, dia ni bau nong le. Nong siapa sih lo, babe? Eh, tung macam ni aye. Ya mana? Di mana tung si si, hobi. Kepiah ya dua bi bo, dah bong macam ada dua bi sudah, bong satu dua bi dua bi. Hobi no?
အဲ့ဒီခဲမှာじゃဘာလောက်တာလဲဆိုရင်ဒီအမှန်ဒီအဖြေလေးကမှန်ရဲ့လားပြန်ပြီးစစ်ကြည့်မယ်အဲ့တော့ဘယ်လိုစစ်ကြည့်မလဲအင်းချိန်ကြိုက်ကြည့်မယ်အဲ့တော့ဘာနဲ့ဘာနဲ့ပေါင်းကြည့်မလဲရလာတဲ့အဖြေလေးရဲ့အနုတ်ခံလိုက်ရတဲ့နှုတ်ကိန်းလေးရဲ့ပေါင်းကြည့်မယ်အဲ့တော့ဒီဘက်မှာတချို့38နဲ့9နဲ့ပေါင်းကြည့်မယ်ကဲပေါင်းကြည့်ပါဦးအဲ့8နဲ့9နဲ့ပေါင်းဘယ်လောက်ရလဲ73အဲ့တော့3ရေးပြီးတော့10ပေါ်တင်10ဘက်မှာသွားတင်အဲ့တော့တင်းနဲ့3နဲ့ပေါင်းတော့4ဟုတ်ပြီနော်အဲ့တော့အဲ့ဒီ43ဆိုတဲ့အဖြေဒီတသားမိမိတို့ဒီမှာဘာဖြစ်နေလဲအဲတီဂိန်းဖြစ်နေတယ်ဒါဆိုစောနာကလေးတို့ရဲ့38ဆိုတဲ့အဖြေမှန်လားအဲမှန်တယ်ရမယ်နော်ဒါကြောင့်မို့အောက်မှာအဖြေအဲ sorry ဒီချင်းတင်နော်အဲ့တော့ဒီဘက်မှာဆိုလို့ရှိရင်အဲ43ရမယ်နော်အဲ့တော့ဒီဘက်က38ဆိုတဲ့အဖြေမှန်တဲ့အတွက်ကြောင့်အဖြေ38နားလည်မလားအဲဒီဘက်ကချိန်ကိုင်းတယ်ဆိုတာဒီတသားမိမိတို့နောက်တစ်ပုတ်အတွက်ဒါမဟုတ်ဘူးဘာလို့တာလဲ38ဆိုတဲ့အဖြေလေးမှန်လားမမှန်ဘူးလားစစ်ကြည့်တာနော်မှန်တယ်ဆိုရင်ဘာဖြစ်နေရမှာတော့ဟုတ်တယ်ဒီမှာတီကိန်းပြန်ရရမယ်တီကိန်းပြန်မရရင်မှားတယ်နော်အဲ့တော့မှန်တယ်ဆိုမှအဖြေ38ဆိုပြီးလာရေးမယ်နားလည်မလားစိုက်တဲ့နည်းနဲ့တွက်လို့ရတယ်နော်ဒီဘက်ကလို့အလျားလိုက်ပဲတွက်ဒီဘက်ကလို့ဒေါင်းလိုက်ပဲတွက်စိုက်တယ်လို့တွက်လို့ရပါတယ်ရမယ်နော်ကဲဟုတ်ပြီကဲဟုတ်ပြီဒါဆိုတော့တာသမီးတို့42ရဲ့26ရဲ့ကဲတွက်ကြည့်ပါအောင်42တရားနေ26ကိုနှုတ်ကြည့်ပါအောင်ဟာ42တဲက26ကိုကဲနှုတ်ကြည့်ပါအောင်ရပြီလားကဲတော့ဒီချိန်နဲ့တွက်ကြည့်မယ်နော်ကဲအဲ့တော့ဒီမှာဆိုခုနေရနှုတ်မယ်2တရားနေ6ကိုနှုတ်လို့ရလားမရဘူးအဲ့တော့မရတော့တောက်သူတို့ဘာလုပ်တာတော့40တွေကနေ30သွားပြီးတော့ဒီဘက်ကိုရွှေ့လိုက်မယ်4ကဘာဖြစ်သွားတော့3ဖြစ်သွားမယ်ရမယ်နော်ကဲဟုတ်ပြီအဲ့တော့ဒီမှာ30တွေကနေ6ကိုနှုတ်တော့ဘလောက်တော့အဲဒီမှာ30တွေက6ကိုနှုတ်တော့4အဲ့ဒီ4နဲ့ဒီ2ကလေးနဲ့ပေါင်းတော့အဲ6ရမယ်နော်မဆိုရင်3တွေကနေ2ကိုနှုတ်တော့10ဟုတ်ပြီနော်ဒါဆိုအဖြေရသွားပြီကဲဒါဆိုအဲ့ဒီအဖြေလေးမှန်မှန်မှန်စစ်ကြည့်ချင်တယ်ဘယ်လိုလုပ်မလဲချိန်ကြိုက်ကြည့်မယ်ရမယ်เนาะကဲဒါဆိုချိန်ကြိုက်တယ်ဆိုရင်ဘယ်လိုချိန်ကြိုက်ကြမလဲဟုတ်တယ်စစုံတော့ရလာတဲ့အဖြေလေးရနှုတ်လိုက်တဲ့ဂိမ်းလေးရပြန်ပြီးတော့ပေါင်းကြည့်မယ်16ရ26ရပေါင်းကြည့်မယ်ကဲပေါင်းကြည့်ပါဦးဘယ်လောက်ရမလို့6နဲ့6နဲ့ပေါင်းတော့အဲ12နှစ်ရပြီးတော့အဲ12ဆိုတော့ခုဖြစ်တဲ့နှစ်ကိုရေးမယ်10ဖြစ်တဲ့တိကို10နေရာမှာသွားထားမယ်အတိရေတိရေပေါင်းတော့2နဲ့2နဲ့ပေါင်းတော့4ဟုတ်ပြီနော်ကဲတားရသမီးတို့ရေဒီမှာတိကိန်းပြန်ရလားရလားအင်းရတယ်နော်ဆိုတော့တားရသမီးတို့ရေစောနာအဖြေ16ဆိုတဲ့အဖြေလေးကဘာဖြစ်လဲအဲမှန်နေရမယ်နော်ဒါကြောင့်အောက်မှာအဖြေ16ဆိုပြီးတော့တက်ပြီးမယ်နားလည်မယ်နော်ရမယ်နော်တားရသမီးတို့ဟုတ်ပြီကဲတော့ကလေးတို့ကဗီဒီယိုလေးခဏရပ်ပြီးတွေ့မယ်နော်ကဲအဲ့တော့ဒါဆိုရင်ဒီမှာဒီချေတို့ဗီဒီယိုလေးပြန်ဝင်ပြီးတော့နံပါတ်ကငယ်ကဲတွေ့ကြည့်ပါဦးဒီချေတွေ့မပြတော့ဘူးဒီခါကျအဖြေပဲတိုင်မယ်နော်ကဲတွေ့ကြည့်မယ်ဗီဒီယိုလေးရပ်ပြီးတွေ့ကြည့်လိုက်နော်ကဲတွေ့ကြည့်ပြီးဆိုဗီဒီယိုလေးကိုပြန်ဖွင့်လိုက်ပါကဲဒီချေတို့တွေအဖြေတိုက်ကြည့်ရအောင်64တွေကနေဘယ်ကိုနှုတ်မှာလဲအဲ19ကိုနှုတ်မယ်ကဲအဲ့တော့နှုတ်ကြည့်ရင်ဘယ်လောက်ရမှာ4တွေကနေ9ကိုနှုတ်လို့ရလားအဲမရဘူးမရတော့အဲ6စီကနေပြီးဒီခြေတို့က30သွားပြီးဒီဘက်ကိုနေရာရွှေ့လိုက်မယ်အဲ30တွေက9နှုတ်တော့10နဲ့4နဲ့ပေါင်းတော့5အဲ5တွေကနေ10ကိုနှုတ်တော့4ကဲအဖြေရသွားပြီကဲအဲ့ဒီအဖြေလေးမှန်မှန်မှန်သိချင်တယ်ဘာလို့ကြည့်မှာလဲချိန်ကြိုက်ကြည့်မယ်ရမယ်နော်အဲ့တော့ချင်းကြိုက်ကြည့်မယ်ဆိုရင်ဘာနဲ့ဘာနဲ့ပေါင်းပါလဲအဲရလာတဲ့အဖြေရေနှုတ်လိုက်တဲ့နှုတ်ကင်းရေပေါင်းကြည့်မယ်အဲ45ရေ19ရေပေါင်းကြည့်ပါအောင်ကဲဘယ်လောက်ရမှာ9နဲ့9နဲ့ပေါင်းတော့အဲ14အဲ့ဒီမှာဆို10နဲ့4နဲ့ပေါင်းတော့9နဲ့10နဲ့ပေါင်းတော့အဲ6ဟုတ်ပြီနော်အဲ့ဒီမှာကလေးတို့ရဲ့အဖြေကဘာဖြစ်နေတော့အဲတီကိန်းပြန်ရနေတာဒါဆိုရင်စောနာပြောခဲ့တဲ့54ဆိုတဲ့အဖြေလေးမှန်နေရမယ်နော်အဲ့တော့ကလေးတို့ကဘယ်လိုလုပ်ရလဲဆိုအောက်မှာအဖြေ
54ဆိုပြီးတော့အောက်မှာတက်တက်တက်ပြီးမယ်နားလည်မယ်နော်ကဲဟုတ်ပြီကဲဒါဆိုနံပါတ်ကကြီးတွေ့ကြည့်ရအောင်အဲ့ဒီမှာနံပါတ်ကကြီးကဲတော့ဘယ်ထည့်ရဘယ်ဦးနှုတ်မှာလဲအဲ83နေရနေရှစ်ကိုနှုတ်မယ်ကဲနှုတ်ကြည့်ပါဦး83နေရနေရှစ်အဓိကအသားဆိုပြီးဒီမှာဘာဖြစ်မလဲအဲ83နေရဒီမှာရှစ်ဆိုတော့ဂိမ်းတစ်လုံးလဲဆိုတော့အဲ့ဒါကခုလား10လားခုဆိုတော့ဒီမှာ83ဆိုတဲ့အထဲရမှာတချို့ဘယ်အောက်မှာသွားရည်မှာလဲခုနှစ်အောက်မှာသွားရည်မလား3အောက်မှာသွားရည်မလားဟုတ်တယ်3ဆိုတဲ့ခုအောက်မှာသွားရည်ရမယ်မှတ်မိရဲ့နော်ဒါရှေ့တင်ငန်းစာမှာနေပြောပြီးသားအဲ့ဒါဆိုနှုတ်ကြည့်ပါဦးဘယ်လောက်ရမလို့ဘယ်လောက်ရမလို့နှုတ်ကြည့်ပါဦးအဲ့တော့ဟုတ်တယ်ဒီမှာ388ကိုနှုတ်တော့နှုတ်လို့ရလားမရဘူးမရတော့အဲ10ဘက်ကနေတစ်ချေတို့ကသူ့စီကနေ10သွားပြီးတော့ခဏငှားလိုက်မယ်အဲ90ရကနေ10ကိုယူလိုက်တော့60ပဲဖြစ်သွားတယ်10ရကဘယ်ဘက်ရောက်သွားမှာတော့အဲခုဘက်ကိုရောက်သွားမယ်ကြမယ်နော်အဲ့တော့အဲ့10ရကနေ8ကိုနှုတ်တော့2နဲ့3နဲ့ပေါင်းတော့ရမယ်နော်အဲ့တော့ဒီဘက်က6ကကြာနှုတ်အောက်ကမှနှုတ်เสียရှိလားမရှိဘူးမရှိတော့ဘာပဲပြန်ရမှာလဲ6နားလည်မယ်နော်ကဲအဖြေရသွားပြီအဲ့ဒီအဖြေမှန်သိချင်တယ်ဘာလို့မလဲချိန်ကြိုက်ကြည့်မယ်အဲ့တော့ချိန်ကြိုက်တော့မယ်ဆိုရင်တို့ကဘယ်လိုလုပ်လို့ရလဲအနှုတ်နဲ့အပေါင်းနဲ့ဆက်သွယ်ချက်ပါရှိလဲအဲနှုတ်လက်ရေနှုတ်ကင်းရေပေါင်းကြည့်မယ်ဟုတ်ပြီနော်ကဲပေါင်းကြည့်ရအောင်65ရေ8ရေဘာလို့ကြည့်မလဲအဲပေါင်းကြည့်မယ်အဲ့ဒါပေါင်းကြည့်ပါဦးအဲ့တော့9နဲ့8နဲ့ပေါင်းဘယ်လောက်ရတော့9ရေ8ရေပေါင်းဟုတ်တယ်အဲ့တော့9ဖြစ်ဖို့ဆိုရင်ဒီတိကနေ9ယူလိုက်လေရတယ်เนาะအဲ့လိုမျိုးသားတို့ဘယ်လိုเนาะအဆင်ပြေလို့တွက်လို့ရတယ်ဒီမှာဆိုရင်သူ့ကို9ယူမယ်ဆိုသူက3ဖြစ်မယ်ပေါ့အဲ့ဒီ9နဲ့ဒီဘက9နဲ့ပေါင်းတော့10ဒီဘက်က3ဆိုတော့13ဒီလိုမျိုးအလွယ်တွက်လို့ရတယ်เนาะလက်ချောင်းကြီးတွေထောင်းတွက်မနေဘဲနဲ့ဒီလိုမျိုးလေးအဲတွက်လို့ရတယ်เนาะကဲဟုတ်ပြီအဲ့တော့ဒီမှာကဲဆက်ပြီးစဉ်းစားမယ်အဲ့တော့13ဆိုတော့အဲခုဖြစ်တဲ့3ကိုခုနေရာမှာရေးတယ်10ဖြစ်တဲ့10ကိုပဲသွားပုံပါလေเออ10ဘက်ကိုตั้วปุ๋มเลยเออဒီมา1เนี่ย6เนี่ยป้องเนาะ9ยามเนาะเออกลีรุ่ยไอ้อภีก็83ဒီဘက်มาบาเปลี่ยนยานี่เลยป้องละก็เอตีเก้งเปลี่ยนยานี่เลยだส่วนซะๆลงมาผีเกเรอภี65บาผิดตรงมันนี่ถ้าจะออกมาอภี65ได้มั้ยล่ะရမယ်နော်ကဲဟုတ်ပါပြီအဲ့တော့တာတာမီမီတို့ကဒီလိုမျိုးเนาะအဲ့တော့ချိန်ကြိုက်တယ်ဆိုတာလေးတွေဒီနေ့အများကြီးပြောခဲ့ပြီပေါ့နော်အဲ့တော့ဘယ်လိုမျိုးလေးလုပ်လဲဆိုတာကိုပြန်ပြီးတော့လေ့ကျင့်ထားမယ်နော်ကဲဟုတ်ပါပြီအဲ့တော့ဒီနေ့တချို့သင်ခန်းစာဒီလောက်ပါပဲတာတာမီမီတို့အားလုံးပဲနောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်